ပေးတဲ့ကြလုံးမင်္ဂလာပါဗျကျွန်တော်ကတော့ရွှေထူပါကျွန်တော်ပထမဆုံးစစလုပ်တဲ့အချိန်မှာ3 graders ကျွန်တော်ရဲ့ဒိုးဘတ်ရဲ့အားလည်းပေါ့နော်3ယောက်ဖွဲ့ပြီးတော့လုပ်ကြတယ်ဒီ3ယောက်လုပ်တဲ့အချိန်မှာအဓိကအခက်အခဲကကျွန်တော်3ယောက်ကပတ်စံချီတာပြီးမဟုတ်ဘူးဆိုတော့တော့ကြောင့်ဟိုအခက်အခဲကတော့အများကြီးရှိပါတယ်အဲပြဿနာကတော့အဓိကတီလုံးတီးတာတီလုံးတီးတတ်တဲ့လူကျွန်တော်မှမရှိတာပြီးတော့တီလုံးကိုဝယ်ဖို့လည်းကျွန်တော်မှငွေကြေးမရှိဘူးမရှိတဲ့ကြောင့်ကျွန်တော်တို့ကဘယ်လိုလုပ်ရလဲဆိုတော့အဲ့ဒီအချိန်တော့ဆိုလို့ရှိရင်ဒီ internet ဆိုင်မှာကျွန်တော်တို့ဒီလိုလေတနင်္ဂနွေ400ပေးရတယ်တနင်္ဂနွေ400ပေးပြီးအဲ့ဒီ internet ဆိုင်မှာ fluty loop ဆိုတဲ့ software ကိုကျွန်တော်ထည့်ထားတယ်ထည့်ထားပြီးကျွန်တော်တနင်္ဂနွေကို400နဲ့တည်ရယ်ဒီလိုလေရလာတီလုံးကိုကျွန်တော်ဥမာပတ်စံ studio ကြီးဆိုလို့ရှိရင်အဲ့ဒီ400နဲ့တည်ရယ်တီလုံးကိုကျွန်တော်ပြောင်းဖို့ဒီလိုတော့1,000-2,000လောက်ကျွန်တော်ရောင်းတယ်ရလာတဲ့ပတ်စံတွေကျွန်တော်အဖွဲ့အတွက် recording သွားတယ်ပေါ့နော် studio သွားတယ်ပထမဦးဆုံး3 grader အနေနဲ့သင်ပြတဲ့တခြင်းဆိုလို့ရှိရင်ကျွန်တော်တို့ဒီအလွမ်းသက်သေဖြစ်မှာတကယ်ပြဒါပေမဲ့ဒီတခြင်းလေးကဘာဖြစ်လဲဆိုတော့ကျွန်တော်ဘဝကိုစတင်ပေးခဲ့တဲ့တခြင်းလို့လည်းပြောလို့ရတယ်ကျွန်တော် 3 grader ကိုဘဝကိုစတင်ပေးခဲ့တဲ့တခြင်းလို့ပြောလို့ရတယ်အဲဒီတခြင်းလေးကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီလဲတဲ့မှာကျွန်တော် gain ဆော့တာပေါ့ကျွန်တော် gain ဆော့တဲ့ဆိုင်ရှိရပြအဲဒီ gain ဆော့တဲ့ဆိုင်မှာကဒီတခြင်းလေးကပြတ်သွားတာပြတ်သွားတဲ့အချိန်မှာကျွန်တော်က gain ဆော့တော့ရွှေထူးဆိုတဲ့နာမည်နဲ့ဆော့တာ gain ဆော့တာရှိသူဆိုတဲ့နာမည်ဆိုတော့ဒီတခြင်းလေးကဒီဂိမ်းဆိုင်လေးထဲမှာဂိမ်းမာရင်ကြားထဲမှာပြန်လာတဲ့ခါကျတော့ဟိုဘယ်သူဆိုလဲဆိုဟိုကောင်ရွှေထူးဆိုတာရွှေထူးဆိုတာလည်းပြီးတော့အခုချိန်ထိကျွန်တော်ကရွှေထူးဆိုပြီးဖြစ်လာပါတော့ကျွန်တော်အကောင်မလေးတယောက်ဆိုပြောဘူးလေဗျအဲ့လိုမှပါဝါရဲအကူကဘာချင်းဆိုရလဲဟာကျွန်တော်ကလို့ဒီလိုချင်းချင်းလေးဆိုတာနာမည်ဘယ်လိုပါရွှေထူးဟုတ်လို့နာမည်ကလည်းတောနာမည်နဲ့တောနာမည်သူပါပဲနာမည်ရသွားတော့လေရွှေထူးလေးကခေါ်လို့ကောင်းရင်ကောင်းတော့မှာပေါ့နော်ဒါလည်းအဲ့ဒါတေချာတော့မသိပါဘူးကျွန်တော်တို့ပထမဦးဆုံး show ဆိုမှုတဲ့အချိန်ကအဲ့ဒါကကျွန်တော် happy world မှာဖြစ်မယ်2008လောက်ဖြစ်မှထင်တယ်ဗျာကျွန်တော်တို့ကနာမည်ကိုမရှိရအဲ့ဒီအချိန်တော့နာမည်မရှိရခါကျတော့ဘာဖြစ်လဲဆိုတော့မစ်ဆိုမလားဆိုရင်တက်ရှိတော့အဲကျွန်တော်တို့အဲ့လိုမျိုးပေါ့နော်ဟိုမစ်ဆိုဆိုချင်လားမစ်ဆိုမယ်ဆိုလို့ရှိရင်ရှေ့ဆုံးအတက်မယ်မယ်ရှေ့ဆုံးမတက်ချင်မပြန်ကျွန်တော်တို့ကအဲ့လိုပြောခံရတယ်ပြီးတော့အဲ့ဒါဆိုဒီပါတီကြီးခေစားတယ်ပါတီကြီးခေစားတယ်ဟိုကတချင်းဆိုချင်တဲ့အတွက်ပါတီမှာတခြင်းဆိုခြင်းတဲ့အတွက်သူတို့ကဘာလုပ်လဲဆိုတော့ကိုယ်ပေါင်းလေးလာဆိုညီလေးလာဆိုလို့သာပြောပေမဲ့ကျွန်တော်တို့ကလက်မှတ်ကိုကျွန်တော်ကရောင်းပါတယ်အဲ့ဒီအချိန်တော့ပါတီလက်မှတ်တစ်စောင်3,000ပဲဆိုပါဆို3,000ဆိုရင်တော့ကျွန်တော်တို့လူငယ်ပြောတယ်မဟုတ်ဘူးနဲ့3,000ဆိုရင်အမောင်အရန်များလို့ဒါပေမဲ့ကျွန်တော်ပေါ်လာရရန်ကောင်းပါတယ်ဟိုသူတို့လည်းစိတ်ဝင်စားပါဘူးကိုယ်သူတို့လည်းမကြိုက်ပါဘူးဒါပေမဲ့ဟိုကိုချိုးဆိုအောင်အတွက်ကိုလက်မှတ်ရောင်းတာသူတို့ပဲဝင်ပေးကြတယ်သူတို့ပစံဆိုပြီးတော့ပဲလက်မှတ်ဝင်ပြီးကျွန်တော်တို့ကไลค์อาพี่เลยเนาะเราลงไปเนี่ยอ่ะเต็มไปเลยဆိုတော့ဒီဘိုးဝင်ထင်းကဘိုးဘူးဆန်းလို့ဒါပြီးတော့ကျွန်တော်ဦးလေးဘူးဆိုင်လေးထွန်းကြော်လို့ဆိုလို့ရှိရင်ပြန်ပြီးအခွေထဲမှာပါအောင်လို့သူပြောပြီးခဲ့တယ်အဲအဲ့ရပြီးတော့ကျွန်တော်ကပထမဆုံးဒီ official အနေနဲ့ထွက်လာတဲ့အချိန်မှာ3 trader အနေနဲ့ပဲကျွန်တော်ဘိုးဝင်ထင်းမှန်ဖြန့်တဲ့ cheer ဆိုတဲ့ app အဲ့ထဲမှာကကျွန်တော်စနေတို့အဲ့လိုနာမည်ကြီးတွေပဲဗျာနာမည်ကြီးတွေကြားထဲမှာကျွန်တော်တို့3 trader ကကြောင်3កောင်ပဲပါအဲ3 grader အပွဲတစ်ခွဲ့ပဲပါကျွန်တော်တို့အဲ့မှာဘာဖြစ်လဲဆိုတော့91 8ခွေရမှာဆိုရင်နင်သာရှိရင်အရန်ပေါက်တဲ့အချိန်နင်သာရှိရင်ပါတယ်နောက်ပြီးတော့ဒီစနေက GR လို့ပြောလို့အရန်ပေါက်တဲ့အချိန်မှာကျွန်တော် 3 grader ဒီနေလာတငယ်ချင်းဆိုတဲ့အချိန်ရတယ်ဒီတော့ level တွေမှာပေါ့ဟာဘယ်ကောင်လေးမှမသိဘူးစူထားရဆက်ပုံလိုလေးနဲ့ဟိုပေါက်ခဲ့တော့เนาะအဲ့နောက်ပိုင်းမှာဒီကျွန်တော် show way တက်ဆူခဲ့ရပြီ show way တက်ဆူတဲ့အချိန်မှာလည်းဘယ်လိုပြောမလဲကိုကအစ်စ်ဖြစ်တဲ့ခါကျတော့အောက်ကနေပြီးတော့ဟိရောင်းနေမှာဖြစ်တဲ့ missing in ဆိုတာနားမထောင်ဘူးဆဲလာပြီလေအများကြီးကြုံပြီးတော့เนาะကျွန်တော်ဝေးတဲ့ mistake တွေတော့ကျွန်တော်မျက်နှာကိုပြန်ပေါက်ခံရဘူးလေဒီပထမဦးဆုံးဟို entertainment show way ကျွန်တော်တက်ရတယ်အမှန်ရယူဆနာကားနဲ့ပါတယ်မလုပ်ဘူးကျွန်တော်ကလူအရှမ်းများအဲ့ဒီပွဲကလူရဲများလို့လူတွေကြည်တူတွေကိုကအရင်ဆုံးတက်ရတဲ့အချိန်မှာအဲ့ဒီမှာကျွန်တော်ရဲ့နေရှိမှာပြည်စုံမှာဆိုတဲ့ဒီ featuring design အစီအစဉ်တစ်ချက်လေးကဘယ်လိုကောင်းလဲလူငယ်ကြားမှာတချို့နားထောင်ကြတယ်နော်ချင်းလေးဆိုလိုက်အောင်ကပြိတ္တကကိုတွေးထားတာကိုအားပေးမယ်လို့ထင်တာဒါပေမဲ့
ရလက်ကဘာဖြစ်သွားလဲဆိုတော့ကိုကစင်မောင်ရောက်တဲ့အချိန်မှာဒီလိုလူအများကြီးမှမဆိုးဘူးလို့အတန်နေတုံနေအတန်နေရိုင်သွားတယ်ကိုကအရန်ကြီးလွှဲသွားတယ်အဲ့ဒီမှာကနေပြီးတော့ဆဲတန်နေကြရတယ်အဲပြီးတော့ဒီလိုပေါ့နော်ဟိုအဲ့ဒီနာကျွန်တော်ဝေးရဲ့ mistake နဲ့ကျွန်တော်ပြန်ပေါက်တာမျိုးတွေခံရတယ်အဲ့ဒီနောက်ပိုင်းကျွန်တော် show ဝဲလဲပြီးတော့စိတ်ဓာတ်တွေအရန်ကြရတယ်ဆိုတော့အိမ်ပြန်လဲကျွန်တော်မားတော့ကျွန်တော်ပြောတယ်ပေါ့အမေကိုပြောတော့မင်းဒီတခြင်းဆိုရဲလို့အဆက်မလုပ်ချင်တော့ဘူးနော်အရှင်စိတ်ပင်ပန်းတယ်ဘောနော်အဲ့လိုကြီးအဲ့ချိန်မှာအမေစီကအဘစ်ကပါလဲဆိုတော့နင်းရွေးချယ်ပြီးသားလည်းလမ်းအောင်နင်းကလည်းဆက်ရှောက်အောင်လဲဆိုတော့အမေကစကားနဲ့ကျွန်တော်ပြောခဲ့တယ်အဲ့ဒီအချိန်မှာကျွန်တော်ဆယ်တန်းလည်းမအောင်ဘူးကျွန်တော်ဘာလို့အောင်မလဲမသိဘာမှလည်းမလုပ်တတ်ဘူးအဲ့တော့ကျွန်တော်ဘာလုပ်လဲဒီအလုပ်ကိုကျွန်တော်ဆက်လုပ်မယ်ဆိုတော့စိတ်နဲ့ကျွန်တော်ဆက်ရှောက်ခဲ့တယ်အဓိကတော့ကျွန်တော်ဇွဲမလျှော့လို့ထင်ပါတယ်အဓိကဇွဲမလျှော့ဘူးပဲဟိုကိုယုံကြည်ရာတစ်ခုလို့ကိုရအောင်လုပ်အောင်လုပ်လုပ်နိုင်တယ်ဆိုရင်စိတ်နဲ့ကလုပ်မယ်ဆိုတော့ဖြစ်မှာပါကိုလည်းအဓိကကံဉဏ်ဝိရိယအောင်เนาะကျွန်တော်တို့ကကံလေးကောင်းမှလည်းရမယ်ပြီးဉာဏ်ရှိရမယ်ဝိရိယကောင်းတာလုပ်လို့အောင်ကျွန်တော်ဒီအလုပ်ကအလုပ်မလုပ်လို့ရှိရင်ကြံနေခင်မှာအလုပ်ပေါ်အေးအေးလုပ်နေပါပါ